ညီမသက်ခရိုင်ပြန်ကြားရင်းနဲ့ပြည်သူ့ဆိုင်ဥပဒေဌာနလူမှုကြေပြုဘိုးဒါရ၌မိုးကြိုကာလဖြစ်ပွားတတ်သည့်ဘေးအန္တရာယ်များကြိုတင်ကာကွယ်ရေးအသိပညာပေးတော်ရှိဟုမေရှိရဲ့နည်းနည်းစင်နိုင်ကကျင်းပပြုလုပ်ခဲ့ကြောင်းသိရပါသည်အခုပေါ်တော့မိုးကြိုကာလရောက်နေပြီဆိုတော့မိုးကြိုကာလကိုဘယ်ကာလနဲ့ဘယ်ကာလနဲ့ပိုင်ခြားထားတယ်လဲဆိုတာကိုပြပြပေးပါဦးရှင်။ဟုတ်ကဲ့ပါ။မိုးကြိုကာလကတော့ကျွန်တော်တို့မေလပေါ့နော်။မေလကနေပြီးတော့မြန်မာနိုင်ငံကိုတနိုင်ငံတော့ဘုတ်တော်ဝင်တဲ့ကာလအထိပေါ့နော်။အဲ့ဒါမိုးကြိုကာလလို့သတ်မှတ်ထားပါလို့ရှင်။ဟုတ်ကဲ့ပါအမရှင်။မြန်မာနိုင်ငံကပေါ့နော်မိုးတုံပုံမှန်ဝင်ရောက်တဲ့ရက်တွေကိုလည်းသိရပါရှင်။ဟုတ်ကဲ့။မြန်မာနိုင်ငံကအနောက်တောင်ဘုတ်တော်ဝင်ပုံမှန်ဝင်ရောက်တဲ့ရက်တွေကတော့ပေါ့နော်။နာမည်ဦးဆက်ကတော့မြန်မာနိုင်ငံတောင်ပိုင်းကိုမေလ16ရက်နေ့မြန်မာမြေဝကျုံဘောပေါ့နော်မြန်မာနိုင်ငံမြေဝကျုံဘောကိုမေလ23ရက်နေ့မြန်မာနိုင်ငံအလဲပိုင်းကိုမေလ31ရက်မြန်မာနိုင်ငံမြောက်ပိုင်းပေါ့နော်မြန်မာတနိုင်ငံလုံးဝကြတော့ဇွန်လ6ရက်နေ့ဒီမှာပုံမှန်ဝင်ရောက်ပါလိမ့်ရှင်။ဟုတ်ကဲ့ပါအမရှင်။မိုးချိုကာလတွေမှာပေါ့နော်ဖြစ်ပေါ်ရတဲ့ညာဘေးကြီးအကြောင်းကိုလည်းပြပြပေးပါအောင်ရှင်။ဟုတ်ကဲ့ပါရှင်။ဟာမိုးချိုကာလပေါ့နော်မိုးချိုကာလအတွင်းမှာကြတော့ကနေဓုမငိမ့်မတက်မှုတွေဖြစ်ပေါ်တယ်ပေါ့နော်နေဓုမငိမ့်မတက်မှုဖြစ်တယ်ပြီးတော့နေ့ခင်းမှာပေါ့နော်နေ့အပူချိန်တွေတဖြည်းဖြည်းမြင့်တက်လာပေါ့နော်ညပူချိန်ညက်တက်လာတဲ့အတွက်ကြောင့်လို့သူကအပူပြန်တဲ့တိမ်ကြီးဖြစ်ပေါ်နေပေါ့နော်အဲအပူပြန်တဲ့တိမ်ကြီးကနေပြီးတော့မှတဖြည်းဖြည်းအကောင်းလာပြီးတော့ဟိုကမိုးတိမ်တောင်ကြီးဖြစ်ပေါ်တတ်တယ်ပေါ့နော်အဲမိုးတိမ်တောင်ကြီးဖြစ်ပေါ်လာတဲ့ဟာဖြစ်ပေါ်လာတဲ့မိုးတိမ်တောင်ကြီးကညနေပိုင်းနဲ့မွန်းလွဲပိုင်းမှာပေါ့နော်သူကတဖြည်းဖြည်းလေတိုက်တဲ့နောက်ကိုရွေ့ရလာတယ်ပေါ့နော်အဲမိုးတိမ်တောင်ကြီးရွေ့တဲ့နေရာပေါ့နော်အဲလမ်းတစ်လျှောက်မှာသူကမိုးချိန်ချင်းပေါ့နော်မိုးထရှုံချင်းမိုးသီးကျွေချင်းနောက်ကလေပြင်းတဲ့မိုးရွာချင်းပေါ့နော်နေရာကွက်ကြားမိုးရွာချင်းပြည့်စည်လက်ချင်းမိုးချိုပြည့်ရှင်းပေါ့နော်စားတဲ့ညာဒီဘလူးဖြစ်စင်ပြီးဖြစ်ပေါ်တတ်တယ်ပေါ့နော်ဒီရားထဲမှာအဲ့ဒီဟိုကပို့ပြီးတော့အကောင်းလာတယ်ပေါ့နော်အပူချိန်အကောင်းလာတဲ့ခါဆိုလို့ရှိရင်မနစ်ကပြမနာနဲ့တာဝန်မှာပေါ့နော်ဖြစ်ပေါ်လာတတ်တဲ့ဟိုဒေသနာမပေါ့နော်ဒေသနာမနည်းနည်းအသေးစားလာပေါ့နော်အဲ့လိုမျိုးတွေဖြစ်ပေါ်တတ်ပါလေဟုတ်ကဲ့ပါအမရှင်အဆလိုပေါ့နော်ဒီမိုးချိုကာလနဲ့ပတ်သက်ပြီးဖြစ်ပေါ်တဲ့ခြေလှမ်းတွေအကြောင်းအရာတွေကျွန်တော်အမှန်တကယ်အားသာမှတ်ချက်ပြီးပြောချင်တာလေးနဲ့ဆက်ပါလိမ့်မယ်ရှင်ဟုတ်ကဲ့ရှင်အဲဟိုပါမြန်မာနိုင်ငံမှာအဲမိုးချိုကာလမှာကြတော့အဲဂျာတူတူဖြစ်စင်နေဖြစ်ပြီဆိုလို့ရှင်သူကဒီတိုက်တော့ကတနာရီကိုမိုင်40နဲ့မိုင်50လောက်ဒီတိုက်နေပြီပေါ့နော်အားကြောင့်ဒီတူတူတွေအနေနဲ့လည်းပေါ့နော်ဟိုဒီဒီလိုမျိုးမိုးချိုကာလမှာဖြစ်တဲ့ရာတူတူဖြစ်စင်ပြီပေါ့နော်ပြီးခဲ့တဲ့အပတ်ကဆိုဖြစ်သွားလိုက်တာမိုးချိုဖြစ်တာဒီပိုင်းကဖြစ်သွားတယ်ပေါ့နော်လူတွေပြောက်နေပါရှိခဲ့တဲ့တလိမ့်ဆက်တွေပြောက်ပြီးတော့ပေါ့နော်အဲ့တော့အဲ့လိုမိုးတိမ်တောင်တွေရွေတရားပြီးတော့မိုးချိုတွေပြည့်နေတဲ့အချိန်မျိုးမှာဆိုလို့ရှင်ဒီလူတို့တွေလည်းအပြင်ကိုမထွက်ကြဘူးပေါ့နော်အပြင်ကိုရောက်နေလို့ရှိရင်လည်းဝိညာဉ်ကြီးတွေမှာထီထီမနေဘူးပေါ့နော်ဟိုတစ်ပင်ကြီးအောက်ကိုလည်းရမ်းပြီးတော့မခိုလုံဘူးများသောအားဖြင့်မိုးချိုးဆိုတာဟိုကမြင့်တဲ့အရာဝတ္ထုကိုပြစ်တာဆိုတော့တစ်ပင်အောက်ဒီမှာသွားခိုလုံမင်းလည်းတစ်ပင်ကိုမိုးချိုးပြစ်လိုက်တာနဲ့တို့ရင်အသက်အန္တရာယ်ဖြစ်မယ်ပေါ့နော်တစ်ပင်အောက်မှာခိုလုံပြီးခဲ့လို့ရှိရင်ပေါ့နော်အဲ့တော့တကယ်လို့အဲ့လိုမျိုးရာသီဥတုဖြစ်စင်နေဖြစ်လာတယ်မိုးတွေချိန်လာတယ်မိုးချိုးတွေပြစ်လာတယ်ဆိုရင်ဒီလူတို့ကအဆောက်အဦမရှိနေတယ်အဆောက်အဦမနေဖို့ပေါ့နော်တန်တို့ဘာတို့နေလဲနီးတဲ့နေရာမှာမနေဘူးပြီးတော့တည့်ဆင်းမိသေးကိုလည်းခလုတ်တွေပိတ်ထားဖို့မိန်းနေရှာထားဖို့ပေါ့နော်ပလက်ပေါက်တွေဆိုလည်းဖြုတ်ထားလိုက်တာအကောင်းဆုံးပါပဲအဲ့တော့ဒီလူလူတို့အနေနဲ့အဲ့လိုဖြစ်စင်နေဖြစ်နေတဲ့အချိန်မှာအဲ့ကွင်းပြင်နေတဲ့ကိုမထွက်ဖို့ပေါ့နော်လုံခြုံတဲ့နေရာတွေမှာနေဖို့ပြီးတော့ဒေတိုက်ဆုံးနေများတဲ့အတွက်ကြောင့်ဒီသွင်းရေချောင်းလိုင်းနဲ့ရေချောင်းလိုင်းနေရာလေဒီရာသီဥတုဖြစ်စင်နေကိုပေါ့နော်ကလေးတစ်ဆိုင်စောင့်ကြည့်ပြီးတော့သူတို့ရဲ့တည်တင်းတွေကိုစောင့်ကြည့်နားထောင်ပြီးတဲ့အခါကျတော့သူတို့ရဲ့ရေချောင်းလိုင်းဒီချောင်းတိုင်းဖြစ်ရစ်နေဘူးပေါ့နော်ထောက်ခွာပွဲထောက်ခွာပွဲပေါ့နော်ခရူးတဆိုင်စောင့်ကြည့်ဖို့ပြောကြလို့ပါလိမ့်ရှင်ဒီသတင်းကိုရမဲသိန်းကြိုင်ပြန်ဆက်ဓာတ်ပုံကျွမ်းကျင်နဲ့ဇုံရောက်မှပြပူပါတယ်